ရဲ့ interview စီစဉ်မှာဆိုရင်တော့အခုလက်ရှိဒီကောက်တစ်ပေါ့နော်ဒီမိုးစွားတွေကလည်းပဲဒါပေါ်မဲ့ချင်ကလည်းပဲနီးကပ်နေပြီပေါ့ဒီလိုပေါ်မဲ့ချင်ကလည်းနီးကပ်နေပြီမဲ့လည်းပဲဒီကမ္ဘာဈေးကွက်မှာဆိုလို့ရှိရင်တော့စံဈေးတွေကကျဆင်းနေတဲ့အခြေအနေမျိုးတွေရှိနေဆိုပြီးသိရတယ်ဒါကလည်းပဲပြည်တွင်းဈေးကွက်နဲ့ပတ်သက်ပြီးတော့နည်းနည်းလှုပ်ခတ်မဲ့အခြေအနေမျိုးတွေစိုးရိမ်စရာအခြေအနေတွေရှိနေဆိုပြီးတော့လည်းပဲဒါတည်ထားရတယ်ပေါ့ဟုတ်ပါရဲ့ဒါဘာကြောင့်မို့လို့ပေါ့နော်ဒီလိုမျိုးတွေဆက်ပြီးဖြစ်နေလဲဒါတွေကဘယ်လောက်လောက်ထိဖြစ်နာနိုင်မလဲဆိုတဲ့ဟာတွေနဲ့ပတ်သက်ပြီးတော့ဒီပြည်သက်တွေကိုဆက်လက်သိစိတ်တင်ဆက်ပေးနိုင်ဖို့အတွက်ကိုဒီမြန်မာနိုင်ငံစံစဘာအတင်းချုပ်ရဲ့ပေါ့နော်ဒုတိယဥက္ကဋ္ဌဖြစ်တဲ့ဒေါက်တာစိုးတော့ပေါ့နော်ဆရာတို့လည်းပဲကိုရိုစတူဒီယိုတင်းကိုဖိတ်ခေါ်ထားပါတယ်ဆရာနဲ့မင်းမြန်ပြီးတော့အပြည့်စုံတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဆရာမင်္ဂလာပါဆရာမင်္ဂလာပါဟုတ်ကဲ့ပါဆရာဟုတ်ကဲ့ဆရာဟုတ်လက်လုံးပါဆိုလို့ရှိရင်ဒီကောက်တစ်တွေပေါ့နော်ဒါတွေကလည်းပဲဒါရပိုင်းတွင်းမှာဒီလာပိုင်းတွင်းမှာပေါ်တော့မဲ့အခြေအနေမျိုးမှာရှိနေရဲ့ဆရာဒါမှလည်းပဲတစ်ဖက်ကဒီစံစည်းတွေကကျနေတယ်ဆရာဒါတွေကဘာကြောင့်ဖြစ်ပေါ်နေလဲဆိုတာနဲ့ပတ်သက်ပြီးတော့အကုန်လုံးတရားတစ်ချက်လောက်ပြပြပေးပါဦးဆရာဟုတ်ကျွန်တော်လက်ရှိအချိန်ဒီမှာတော့ကျွန်တော်တို့အနေနဲ့ဒါမကြာမီမှာပဲမိုးစဘာလိုင်လိုင်ထွက်လာတော့မှာမို့နော်ဟုတ်ကဲ့ဆရာအဲဒီအချိန်ဒီမှာပဲကျွန်တော်တို့အနေနဲ့ဒီကုန်းတွေတွေနောက်စပ်ပိုင်တွေတက်ထမ်းမှာမနေ့ကကျွန်တော်တို့စဘာလက်ကြံတွေဆန်လက်ကြံတွေရှိနေဟုတ်ကဲ့ဆရာအဲဒါဆိုကျွန်တော်တို့အနေနဲ့ဒါမနေ့ကနေဒီနေ့နှိုင်းအချိန်ကြီးလိုက်မယ်ဆိုရင်ဘီဘာ export အနေနဲ့တန်ချိန်2သိန်းကျော်လောက်ကျွန်တော်ရော့နေနေတွေ့တယ်ဟုတ်ကဲ့ဆရာအဓိကတော့ကျွန်တော်တို့ဒီတရုတ်နိုင်ငံကိုကျွန်တော်တို့ဆီကနေဘီဘ export အဓိကတင်ပို့တဲ့ဟာတရုတ်နိုင်ငံကိုတင်ပို့တာပေါ့နော်ဟုတ်ကဲ့ဆရာတရုတ်နိုင်ငံမှာလည်းကျွန်တော်တို့ဒါဒီညဇက်မှာတရုတ်အောက်ခွန်ရာရှိတွေကသူတို့စီကိုတင်သွင်းတဲ့နေရာမှာဒါအဖမ်းစီးတွေများနေပေါ့နော်ဟုတ်ကဲ့ဆရာကျွန်တော်တို့ဒပိုင်းဒုတိယပိုင်းတော့ဒီပြီးခဲ့တဲ့မိုးရာသီမှာလည်းဒီရွှေလီမြေရေကြီးတဲ့အပိုင်းပေါ့နော်အဲ့ဒီချက်ကြောင့်ကျွန်တော်တို့အနေနဲ့ဒီနိုင်ငံကနေဗီဒီယိုနိုင်ငံကိုညဇက်ဖြတ်ကျော်ပြီးတင်ပို့တဲ့ဒီစာပမာဏရောကြနေပေါ့နော်ဟုတ်ကဲ့ဆရာကျွန်တော်စီမှာလက်ကျန်များတယ်ပဲကြောင့်မလို့ဒီအချိန်မှာတော့ကျွန်တော်တို့စံစည်းစပါးစည်းစတင်ပြီးကြာနေရနေတာတော့မြင်ရပါဟုတ်ကဲ့ဆရာဟုတ်ဟုတ်ကဲ့ခုနကဆရာအနေနဲ့ပြောရလေဒီလက်ကျန်နေပေါ့နော်ကျွန်တော်တို့ဒီကုန်တယ်ရဲ့လက်ထဲထဲမှာတောင်းသီးလက်ထဲမှာဒီမျိုးလက်ကျန်နေကျန်နေသေးရဆိုတဲ့အခါကျတော့ခံမဲ့နေနေဆရာဘယ်လောက်ထိကျန်မဲ့နေထားမှုရှိရဆိုပြီးပြောလို့ရမလားဆရာကျွန်တော်အတိအကျတော့ခံမှန်းလို့မရပါဘူးဒါပေမဲ့ဟိုဒီ expo ကိုပဲနှိုင်းရှင်ကြည့်ရင်တော့တန်ကြီး2သိန်းကျော်လောက်တော့ကျွန်တော်တို့ကဒီလက်ကျန်မနေ့ကတည်းကဆိုင်ပြီးတွင်မှာပို့ပြီးကျန်နေရတော့ခံမှန်းလို့ရပါဟုတ်ကဲ့ဆရာဟုတ်ဟုတ်ကဲ့ပါဆရာဒါဆိုရင်ဒီလက်ရှိစံစည်းကြဖို့ဖြစ်လာတာပေါ့နော်စံအမျိုးအစားအနေနဲ့ဘယ်စံအမျိုးအစားတွေကိုအဓိကစည်းကြဖို့ဖြစ်လာတာလဲဆိုတာသိချင်ပါတယ်။ဟာကျွန်တော်အနေနဲ့ဟိုစံစည်းတက်တယ်ကြတယ်ဆိုတာကျွန်တော်အဓိကပြောတာတော့ဒီစံချမ်းကိုပြောတာအမထမျိုးအစားစံချမ်းကိုပြောတာပါ။ဒါပေမဲ့တချို့ကြတယ်ဟိုကျွန်တော်ကစံစည်းကြတယ်ဆိုပေမဲ့လည်းဗလက်လီဆိုင်သွားဝယ်တဲ့ဟာစံစည်းမကြပါဘူးလို့ပြောကြတာရှိတယ်။ဟုတ်ကဲ့။သူပြောတာကျွန်တော်ရန်ကုန်မှာအများစုစားတာကတော့ဒါဘော်ဆန်းဘော်ကျွဲရဲ့အမထထိတ်စားဟုတ်ကဲ့ကျွန်တော်တို့အဲ့ဒီဟာကိုပြောတာမဟုတ်ပါဘူးပမာဏများတာတော့ကျွန်တော်တို့ကခုနကျွန်တော်ပြောတဲ့ဒီဘီဘောက်ပို့တဲ့စံမျိုးစားဖြစ်တဲ့ဒီအမထ25မှန်စံညမ်းမျိုးစားကိုကျွန်တော်ကပြောတာစံစည်းတက်တယ်ကြားတယ်ဆိုတော့ဒါလည်းတောင်သူတွေအဓိကဆိုက်ပြိုးတဲ့ပမာဏများတာဒီမျိုးစားဖြစ်တယ်ပေါ့နော်ဟုတ်ကဲ့အခုကြားတယ်ဆိုတဲ့မျိုးစားတော့ခုနအမထ25မှန်စံကိုအဓိကထားပြောတာပေါ့ဟုတ်ကဲ့ဆရာဟုတ်ဟုတ်ကဲ့ပါခုနကဒီဆရာပြောသွားတဲ့အထက်မှာလည်းပါတယ်လေအဓိကတော့ဒီတရုတ်ကိုစံတင်ပို့တဲ့နေရာမှာဆိုလို့ရှင်တရုတ်ဘက်ကဒီအဖန်စီရှိနေတဲ့အတွက်ကြောင့်မို့လို့ရဲ့နောက်တစ်ခုကျရွှေလီမြေရေကြီးမှုအခြေအနေကြောင့်မို့လို့ဒီမြန်မာနိုင်ငံစံစေးကဒီလက်ရှိတောင်သွေးလက်ထက်မှာလည်းကုန်သေးတဲ့လက်ထက်မှာလည်းစံချန်နေများနေတဲ့အတွက်ကြောင့်မို့လို့ဒါကြားရဆိုပြောသွားတယ်ပေါ့ဒီတရုတ်ကိုဒီစံတင်ပို့တဲ့နေရာမှာဆိုရင်ဒီမြန်မာနိုင်ငံဘက်ကပေါ့နော်စံတင်ပို့တဲ့ဟာကတော့အဓိကတော့ဒီတရုတ်ဝင်တင်ပို့တယ်တရုတ်ဘက်ကတော့ဒီလိုမျိုးဖန်စီမှုတွေဒါတွေကလည်းပဲရှိနေတယ်ဆရာဒီလိုမျိုးဒီမြန်မာစံစေးကွက်အနေနဲ့ကတရုတ်ဘက်ကဒီအဝယ်ရက်သွားတယ်ဆိုလို့ရှိရင်ဈေးကွက်ကပေါ့နော်ဒီပြန်လို့ဈေးကွက်ကျသွားတဲ့အနေအထားမျိုးတွေဖြစ်နေလဲဆိုတဲ့ခါကျတော့ဒါရင်းနဲ့ပတ်သက်ပြီးတော့ဆရာနေနဲ့ဘယ်လိုမျိုးပြောချင်လဲမသိဘူးဆရာဟုတ်ဟုတ်တယ်ကျွန်တော်တို့ကအရင်ကတော့စံပို့တာကျွန်တော်တို့ဈေးအဓိကဈေးကွက်ကအာဖရိကနိုင်ငံကိုပို့တာပေါ့နော်ဟုတ်ကဲ့ဆရာဟုတ်အခုနောက်ပိုင်းဒီနည်းနည်းလောက်အတွင်းမှာတော့ကျွန်တော်တို့ကဒီတရုတ်နိုင်ငံကိုကျွန်တော်စံပေပါစံတမှုရဲ့ဆက်ဆက်ရတော့တရုတ်ကိုပို့တာပေါ့နော်ဟုတ်ကဲ့ဆရာတရုတ်နိုင်ငံကနေပြီးတော့ပို့တဲ့နေရာမှာကျွန်တော်ဘဝနိုင်ငံတရားဝင်ဆိုပေမဲ့တရုတ်နိုင်ငံဘက်ကတရားဝင်ဖြစ်နေဟုတ်ကဲ့ဆိုတော့ဖြစ်တဲ့အကြောင်းမျိုးခုနဖမ်းရစီးတဲ့ဖြစ်တဲ့အကြောင်းကျွန်တော်တို့စီမှာဒီပြဿနာကြုံနေပါတော့ဟုတ်ကဲ့ဟိုခုကတော့ကျွန်တော်တို့ကစံနေမကဘူးကျွန်တော်ကပြောင်းဆိုနေစေးကြတယ်ဟုတ်ကဲ့ဆီနေတာမှာပြောင်းသွားပေါ်နေပြီနော်ဟုတ်ကဲ့ပြောင်းဆိုနေခုကရင်းတဲ့စာရင်ကျွန်တော်ကသုံးပုံတစ်ပုံလောက်ပဲစေးရှိတော့တယ်ပေါ့နော်ဟုတ်ကဲ့ဆရာပြောရမယ်ဆိုရင်ကျွန်တော်ရဲ့ layer ထွက်ကုန်အများစုကတရုတ်ကိုပဲမိခူနေရတဲ့သဘောဖြစ်နေဟုတ်ကဲ့ဆရာကျွန်တော်တို့ကတော့ဒါဒီစိုးရွားဖို့တိုက်တွန်းတာကတော့ကျန်တဲ့ဒီတခြားဈေးကွက်တွေရရှိအောင်ဆောင်ရွက်ပေးဖို့ကျွန်တော်တို့ကတင်ပြတာရှိပါတယ်ဟုတ်ကဲ့ဆရာနောက်တစ်ချက်ကျွန်တော်တရုတ်နိုင်ငံကိုတင်ပို့တဲ့နေရာမှာတရားဝင်တင်ပို့မှုကြီးလူကြီးလက်မှတ်ထိုးနိုင်အောင်ပေါ့နော်ဟုတ်ကဲ့နောက်ဒုတိယချက်အနေနဲ့ဆိုတော့သူကဟိုတရားဝင်တင်ပို့တဲ့နေရာမှာကြာတရုတ်ကအခွန်ကောက်တာသူကတဒံကို38ရာခိုင်နှုန်းတော့ကောက်တယ်ဟုတ်ကဲ့ဒါကိုလည်း short ချပေးဖို့ပေါ့နော်ဟုတ်ကဲ့ဒီချက်တွေရောကျွန်တော်တို့တင်ပြထားတာရှိပါဟုတ်ကဲ့ဆရာဟုတ်ဒီတရုတ်ကိုလေဒီစံတင်ပို့တဲ့နေရာမှာဆိုရင်ဒီညီမဘက်ကတရားဝင်ပို့ပေးမယ်ဟိုဘက်ကနေပြောဖန်ဆီးတွေရှိတဲ့ဟာကအခုချိန်မှလည်းမဟုတ်ဘူးနော်ဟိုအရင်ကတည်းကနေပြောလည်းပဲဒါရှိခဲ့တယ်ပြီးခဲ့ဒီလာပိုင်းနေတော့လည်းပဲဆရာတို့ဒီတရုတ်ကအဖွဲ့ဒီမြန်မာနိုင်ငံကလာပြီးတော့ဒီ EQSIGU လာမသိဘူးဆရာအဲ့ဒါနဲ့ပတ်သက်ပြီးသူတို့လာပြီးတော့ကြည်လာတဲ့ဘာကြီးလည်းပဲရှိတယ်ဆရာဒီလိုမျိုးတွေလှုပ်ပြီးသွားပေမဲ့လည်းပဲတရုတ်ဘက်ကဖန်ဆီးမှုတွေရှိနေတဲ့ဟာကဘာကြောင့်လို့ဆရာအနေနဲ့ပြောလို့ရမှန်းမသိဘူးဆရာဟုတ်
ကျွန်တော်မနေ့ကတော့တန်ရင်တသိန်းတရားဝင်တင်ဖို့အတွက်ဟိုလက်မှတ်ထိုးနိုင်တယ်ဗောနဟုတ်ကဲ့ဆရာဟုတ်ဆိုတော့ဒီနေ့ကတော့ဒီတန်းတသိန်းရတဲ့ကုန်သွားပြီဒီနေ့မှတော့ကျွန်တော်ထပ်ထိုးနိုင်တာအစိုးရအသေးတစ်ထပ်မှတော့ထပ်ပြီးကျေကျေလက်မှတ်မထိုးနိုင်ဘူးဗောနဟုတ်ဟုတ်ကဲ့တော့ကျွန်တော်တင်ဖို့တာတရားဝင်ထိုးတာတန်ရင်တသိန်းဗောနဟုတ်ကဲ့ကျွန်တော်တကယ်တည်းပြီးသွားတာတန်ရင်ဟို8သိန်းတော့ကျွန်တော်တို့သွားတာဗောနဟုတ်ကဲ့ဆရာဟုတ်ဒီဖြစ်နိုင်တော့ကျွန်တော်ကအနည်းဆုံးတော့ဒီနေ့ကတော့တန်ရင်4သိန်းရနေ5သိန်းကြာကျွန်တော်တို့အနေနဲ့ကျေကျေလက်မှတ်ထိုးနိုင်အောင်တော့ဒါဒီသက်ဆိုင်အစိုးရဘက်ကတော့ကျွန်တော်တင်ပြထားပါတယ်ဟုတ်တရားဝင်တွေဘုံဘုံလက်မှတ်ထိုးတိုင်းမှာပဲကျွန်တော်ကတရားဝင်လမ်းကြောင်းပို့လို့ရမှာဖြစ်ပါတယ်ဟုတ်ကဲ့ဆရာဟုတ်ဟုတ်ဒီညီမဆန်အနေနဲ့ခုလက်ရှိမှာတရုတ်ဈေးကွက်ကိုအဓိကမိခိုနေရမယ်အရင်တော့ဆိုလို့ရှိရင်အာဖရိကကိုလည်းပဲတင်ပို့တာရှိရဆရာခုလက်ရှိဒီ EU ဘာညာလည်းပဲရှိရဆရာဒီဈေးကွက်တွေဟာဘယ်လိုမျိုးအခြေအနေတွေရှိလဲမသိဘူးဆရာဟုတ်အာဖရိကတော့ကျွန်တော်တို့နေနေခုနကဟိုနည်းနည်းလေးဈေးကွက်ဟိုတခြားနိုင်ငံတွေကယူသွားတဲ့သဘောရှိတော့ကျွန်တော်တို့ဆရာတို့ဈေးကွက်ရရှိမှုနေနေပါတော့တခြားနိုင်ငံတွေကတော့ဘုံမှာဆိုတာ EU လို့ဘာလို့ဆိုလဲကျွန်တော်တင်ပို့နေရရှိတယ်အခုပြီးခဲ့တဲ့နေ့မှာလည်းအင်ဒိုနီးရှားကိုတင်ပို့တာရှိရပါတော့။တော့ဆယ်လဲကျွန်တော်တို့အင်ဒိုနီးရှားနဲ့တန်ချိန်3သိန်းတော့လက်မှတ်ထိုးနိုင်အောင်တော့စူးစမ်းနေတယ်။တို့တော့လည်းမတားတော့လက်မှတ်မထိုးရသေးဘူးနော်။ဟုတ်ကဲ့။ပြီးခဲ့တဲ့လပိုင်းကတော့ဖိလစ်ပိုင်နိုင်ငံကနေတန်ချိန်3သိန်းတော့ဝယ်ဖို့ကမ်းလှမ်းတာရှိတယ်။တို့လည်းပဲကျွန်တော်အနေနဲ့ဒါတော့ဒီညှိနှိုင်းတဲ့အချိန်မှာမအောင်မြင်တဲ့အတွက်ကြောင့်မလို့တခြားနိုင်ငံကဝယ်သွားတယ်ဗျနော်။ BNN နဲ့ထိုင်းကဝယ်သွားတော့သိရတယ်ဗျနော်။ဟုတ်ကဲ့။ကျွန်တော်တို့ကတော့ဒါဖြစ်နိုင်တော့လေဈေးကွက်သစ်တွေရရှိမှာပဲကျွန်တော်အနေနဲ့ဖြစ်မဲ့နေတာရှိပါတယ်။တရုတ်နိုင်ငံတခုရဲ့မိခိုးခြင်းအပြင်ဒီရုပ်နဲ့တခုဖြစ်တိုင်းကျွန်တော်တို့အနေနဲ့လာပြောမှဒီပြဿနာကျွန်တော်တို့ရဲ့ဒါဟိုလုပ်ငန်းရှင်တွေဒီဘက်ကတောင်းဆိုရပါအထက်လိုင်းရဲ့နေထိုင်မှုကျွန်တော်တို့တွေ့ရပါဟုတ်ကဲ့ဆရာဟုတ်ဟုတ်ကဲ့ပါဆရာနောက်တစ်ခုအနေနဲ့သိချင်တာကလည်းမကြခင်မှာဆိုရင်ကောက်တစ်တွေဒါတွေကလည်းထွက်ပေါ်လာတော့မယ်ဆိုတော့ဒီဟိုင်းနဲ့ပတ်သက်ပြီးဈေးကွက်ထဲမှာပေါ့နော်ကမောက်ကမောက်တွေမဖြစ်အောင်ဆရာတို့အနေနဲ့ဘယ်လိုမျိုးထိန်းသိမ်းဖို့များအစီအစဉ်ဆောင်ရွက်ထားလဲဆိုတာကိုလည်းသိချင်ပါတယ်ရှင့်လာလူပြဿနာမျိုးကဒီ2012ခုနှစ်တုန်းကတကြိမ်တွေ့ဘူးတဲ့အဲတုန်းကလည်းဒီကမ္ဘာစံဈေးကြတာနဲ့ဒီကျွန်တော်တို့စီမှာလည်းစံဈေးက30စပါးဈေးက30ရန်လုံးပြုတ်ကြပါတယ်နော်ဟို2သိန်းခွဲလောက်ဒီဖြစ်သွား2သိန်း9000လောက်ဒီဖြစ်တာရှိတယ်အဲတုန်းကတော့ကျွန်တော်တို့ကတော့ဒီအဲတော့အရင်စံဆိုပြီးမှဒီစံသမားသိန်းကျော်ကဥဆောင်မျိုးမှဝယ်ခဲ့တယ်အစိုးရကနေပြီးအဲတုန်းက10ဘီလီယံထုတ်ချီရဲ့ဟုတ်ကဲ့ကျွန်တော်တို့ပုံလေးက3.5ဘီလီယံရဲ့တမမှာ1ဘီလီယံအားလုံးပေါင်းစရိတ်နမ5ဘီလီယံဘူကျွန်တော်နိုင်ငံတော်အရာစံစီစဉ်ဆိုပြီးဝယ်ယူပြောမှာဒီစပါးစီကို2သိန်းခွဲကကျဖြစ်တဲ့စပါးစီကို3သိန်းခွဲနဲ့ဝယ်ဘူးတယ်ဗျနော်ဟုတ်ကဲ့ဆရာဟုတ်အဲနောက်ပိုင်းကျွန်တော်တို့ကဒါလုတ်ခဲ့ရနည်းနည်းတော့ဒေါ်လာလုတ်ခဲ့တယ်ဒါမနေ့ကစပြီးကျွန်တော်တို့ကမလုတ်တော့ဘူးဟုတ်ကဲ့မနေ့ကတော့စပါးစီကစပေါ်တဲ့ဈေးကောင်းရတာဗျနော်5သိန်းခွဲ6သိန်းဆိုတော့ကျွန်တော်တို့မလိုအပ်ဘူးနောက်ဒီဘက်စပါးသေးရောက်တဲ့ခါကျတော့လေကျွန်တော်ကဒီလက်ရှိစင်းရှင်းနေပြောမှာဒါနိုင်ငံတော်ပြန်လိုက်တယ်ဟုတ်ကဲ့စူဝါတဲ့ကိုလည်းကျွန်တော်တို့အတိုက်တွန်းလာတာပေါ့နော်အသားလူပေါ်နိုင်တော့အရင်ဆန်းလို့စီစဉ်မျိုးဆောင်ရွက်ပေးဖို့တော့ဟုတ်ကဲ့တွန်းလာရှိပါတယ်ဒါတော့ပထမဆုံးကတော့သူတို့ကော်မတီဖွဲ့တယ်ပေါ့နော်ဟုတ်ကဲ့ဆရာဇီဝေတခြင်းခေါ်တယ်ဒါပေမဲ့နောက်ပိုင်းကျတော့ဒီဆက်ပြီးလုပ်တာမကြောက်ဘူးပေါ့နော်ဟုတ်ကဲ့ဘတ်ဂျက်မရှိလို့ဆိုတော့အကြောင်းပြတာတော့တည်အဲ့တော့ကျွန်တော်တို့အနေနဲ့ဒါလေးကိုလည်းစီစဉ်ဆောင်ရွက်ပေးဖို့တော့ဒါသက်ဆိုင်ရာအစိုးရအဖွဲ့ကိုတော့တိုက်တွန်းလာတာရှိပါတယ်ဟုတ်ကဲ့ကျွန်တော်တို့ကဒါလေးကတော့ဟိုပမာဏအများကြီးမှုတော့လည်းပဲတောင်းသူတွေမားရဲ့အတွက်ကအခုသာခံတာရှိတယ်ဗောနော်ဟုတ်ကဲ့နောက်တစ်ချက်ကလက်ရှိမှာကျွန်တော်တို့စီမှာပြတ်တန်းလာတာတော့တောင်းလည်းသမားအချိုးစီဝါကာဝေးနဲ့မြင့်တင်ဥပဒေဗောနော်ဟုတ်ကဲ့ဥပဒေထဲမှာလည်းရွေချက်တစ်ခုမှလည်းပါတယ်ဒါတောင်းလည်းသမားရဲ့ထွက်ကုန်တွေကိုဈေးဝယ်ရရှိအောင်ဆောင်ရွက်ပေးရမယ်ဆိုပဲရွေချက်ပါတယ်ဗောနော်ဟုတ်ကဲ့ဆရာဒါကြောင့်မို့ကျွန်တော်တို့ကဒီလက်ရှိပြတ်တန်းလာတဲ့ဥပဒေအရာလည်းဒီနိုင်ငံတော်အစိုးရမှဒီဖွဲ့စည်းထားတဲ့ဒုတိယသမ္မတဦးဆောင်တဲ့ဒီတောင်းလည်းမှာကျူစီပါကာဝေးနဲ့မြင့်တင်ဥဆောင်ကော်မတီအနေနဲ့ဒါကိုဖြည့်ရှင်းပေးဖို့တော့ကျွန်တော်တို့တင်ပြတာရှိပါတယ်ဟုတ်ကဲ့ဆရာဟုတ်ဟုတ်ကဲ့ပါဒီလက်လုံးမှာဆိုလို့ရှိရင်ဒီဆန်ဈေးနဲ့ပတ်သက်ပြီးတော့ဈေးပေါ့နော်အနေငယ်ကြတယ်ဆိုတဲ့ခါကျတော့အရင်တော့ဘယ်ဈေးလောက်ရှိခဲ့ပြီးတော့အခုလက်ရှိမှာဆိုလို့ရှိရင်ဘယ်ဈေးလောက်ရှိလဲဆိုတာလည်းတစ်ချက်လောက်ပြပြပေးပါဦးဆရာဟုတ်ကျွန်တော်အနေနဲ့ဒါဟိုဆန်ဈေးကိုပဲပြောတာပေါ့နော်ဟုတ်ကဲ့ဆရာဟုတ်အရင်တော့တော့ကျွန်တော်တို့ကဒီဈေးကို2000ကျော်လောက်ရှိလဲရနေပြီးတော့အခုကတော့ဒီ2000ကိုဆင်းသွားတာပေါ့နော်ဈေးကိုဟို champion 2000နဲ့3000ကျားလောက်တော့ကြာဝရနေတာရှိတာဗောနော်လက်ရှိနေတာမှာတော့ဟုတ်ကဲ့ဒါကလည်းကျွန်တော်တို့ရက်တက်နေဖို့တော့ဟိုပြောလို့မရသေးဘူးဗောနော်ဟုတ်ကဲ့လက်ရှိနေတာမှာတော့ဒီစံတက်ကအများကြီးမပေါ်သေးဘူးဒီစဘာတက်ကမပေါ်သေးရနေတာဆိုတော့ငွေသမားစဘာတက်များပေါ်ဝင်နေတဲ့ပို့ကြမှာဗောနော်ဟုတ်ကဲ့ဆရာစဘာစင်းနဲ့ပြောမယ်ဆိုရင်တော့ဒါအရင်တော့ကျွန်တော်က6သိန်းဝန်းကျင်လောက်ရှိခဲ့တာဗောနော်ဟုတ်ကဲ့အခုကတော့ကျွန်တော်ကချမ်းမြင်တော့ဟို4သိန်းဝန်းကျင်လောက်4သိန်းနဲ့4သိန်းခွဲကြားလောက်ဗောနော်ဟုတ်ကဲ့အဲ့လောက်ဝန်းကျင်တော့ဖြစ်လာတဲ့နေတာရှိပါဟုတ်ကဲ့ဆရာဟုတ်ဟုတ်ကဲ့ခုနကဒီဆရာပြောသွားတဲ့အထက်မှာလည်းပါဝင်နေပေါ့အဓိကတော့ဒီညီမနိုင်ငံအနေနဲ့ကဒီဆန်နဲ့ပတ်သက်ပြီးဒီ market အသစ်ရှာနေမှာဆိုတချို့ဆိုဆရာညှိနှိုင်းမှုတွေပြုလုပ်တယ်ပြုလုပ်ထားရမယ်လည်းပဲတချို့ကြောင့်ဒီဘေးနိုင်ငံတွေကနေဝယ်သွားတဲ့အခြေအနေမျိုးတွေကြုံတွေ့ရတဲ့ဆိုတဲ့ခါကျတော့ဒီလိုမျိုးတွေကဘာကြောင့်ဖြစ်တာလဲဆရာအဓိကဒီညီမဆန်ရဲ့ quality နဲ့ဆိုင်မလားဒါမှမဟုတ်လို့ရှိရင်ဈေးနှုန်းပေးနိုင်တဲ့အနေအထားမျိုးတွေနဲ့ဆိုင်မလားဆရာဟုတ်အဲနှစ်မျိုးစလုံးဆိုင်နေပေါ့နော်တက်ကပြောရင်တော့ရေသွေးနဲ့ပတ်သက်ရင်လည်းကျွန်တော်တို့ဆရာခုနအင်မထလို့ပြောပေးမယ်ဒီမှာမျိုးကွဲတွေအများကြီးဖြစ်နေပေါ့နော်အင်မထမှာဟုတ်ကဲ့မျိုးနဲ့ပတ်သက်တဲ့ပြဿနာရှိတယ်ပေါ့နော်ဟုတ်ကဲ့
ဒုတိယချက်ဈေးရကြတော့ကျွန်တော်တို့စီမှာတော့ဒီထုတ်လုပ်မှုကိုညာစေညာနေရပါတော့ဟုတ်ကဲ့ဆရာပြည်သူရတဲ့အများအားပြောတယ်ပါတော့ခင်ဗျားတို့ဒီစံစေးကြီးရဗာစေးကြီးရဆိုတော့အဓိကတော့ကျွန်တော်တို့အနေနဲ့ထုတ်လုပ်မှုကိုညာစေညာနေဒီထုတ်လုပ်မှုကိုညာစေကိုရောကြအောင်ဆောင်ရွက်ပေးဖို့လိုတယ်ဟုတ်ကဲ့ဆရာဒီနိုင်ငံက market မှာကျတော့ရှင်ပြိုင်တဲ့နေရာမှာတော့ကျွန်တော်ဗမာစံတစ်ခုတည်းမဟုတ်ဘူးနော်ဟုတ်ကဲ့ဂျန်နဲ့ဒါထိုင်းလို့ဗီယက်နမ်လို့ဂျန်နဲ့ကမ္ဘောဒီးယားလို့ဒီစံနေတဲ့ရှိတော့ကြောင်းမလို့ကျွန်တော်တို့ရဒီများတဲ့ဈေးပုံများရင်တော့ဝယ်မဲ့လူကဈေးသက်သာစရာဝယ်မယ်ဟုတ်ကဲ့ဈေးသက်သာလည်းပစီတဲ့ပုံကြီး quality ကောင်းတဲ့လူစရာဝယ်တာပေါ့နော်အဲကျွန်တော်တို့စရာဒီပြဿနာရှိတယ်ဟုတ်ကဲ့ဒီတင်းဈေးကွက်အနေနဲ့ကတော့ရွေးစရာမရှိဘဲနဲ့ကျွန်တော်တို့ကစားတဲ့အတွက်ကြောင့်မလို့ဈေးတက်လည်းတက်တယ်ပဲပြောဝယ်ရတာပေါ့နော်ဟုတ်ကဲ့ဒီဘဈေးကွက်ကြတော့လို့မဟုတ်ဘူးပေါ့နော်ဟုတ်ကဲ့ဆရာဒါကျွန်တော်အနေနဲ့ဒါရေသွေးပြဿနာလည်းရှင်းဖို့လို့လည်းဟုတ်ကဲ့ဒုတိယချက်ကခုနထုတ်လုပ်မှုကိုညာစေများနေရအောင်လည်းရောကြအောင်ဆောင်ရွက်ပေးဖို့လိုပါတယ်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဒီမှာဆိုရင်ဒီနောက်ဆုံးတစ်ခုအနေနဲ့မေးချင်တာလေဆရာအခုလိုမျိုးဒီစံစေးတွေကျနေတဲ့ဟာကဘယ်ချိန်လောက်မှာပေါ့နော်ပြန်ပြီးတော့ဥမွန်လာနိုင်မလဲနောက်ကြတော့တကယ်လို့ဒီ market နဲ့ပတ်သက်ပြီးတော့ထပ်ပြီးရှာမယ်ဆိုလို့ရှိရင်ရောဘယ်လိုမျိုးအခြေအနေတွေရှိနိုင်မလဲဆရာဒါနဲ့ပတ်သက်ပြီးတော့ပြောခဲ့ပေးပါအောင်ဆရာဟုတ်အဲကျွန်တော်တို့ကတော့ဒုံးစံတော့နေ့တိုင်းနေ့တိုင်းတော့ဒီပြည်တွင်းအနေနဲ့ချိန်ကြည့်ရင်တော့ဒီစကားပေါ်တဲ့ကာလဖြစ်တဲ့နိုဝင်ဘာဒီဇင်ဘာဇန်နဝါရီကဈေးနေဆုံးဖြစ်တာပေါ့နော်ဟုတ်ကဲ့နောက်ဒီမိုးလေကာလတွေဖြစ်နေတဲ့ဒီဩဂတ်စက်တင်ဘာပေါ့နော်ဒီလားတော့ကျန်ပြင်းစီမံရမယ်ကာလတွေဖြစ်တာပေါ့နော်ဒါတော့ဒီပုံမှန်ဈေးကွက်ပေါ့ဟုတ်ကဲ့နောက်ဒုတိယချက်တော့ခုနပြည်ပ expo ကျွန်တော်တို့သွားနေတဲ့ပုံမူတည်တာပေါ့ဟုတ်ကဲ့အဲဒီရုပ်နိုင်ငံကိုကျွန်တော်ကဒီမှာကျွန်တော်တို့ G2G လည်းမထိုးနိုင်မလားဟုတ်ကဲ့နိုင်ငံအသစ်တွေလည်းကျွန်တော်တို့ expo ပို့နိုင်အောင်ဆောင်ရွက်ပေးနိုင်မလားဟုတ်ကဲ့ဒါတွေအဓိကကြပါတယ်ဟုတ်ကဲ့နောက်လက်တော်ဖြည့်ရှင်းနိုင်တာတော့အစိုးရအနေနဲ့လည်းဒါဒီလက်သမားတွေအတွက်ကိုဒါခုနပြောတဲ့ဒီ garden နဲ့တောင်လက်သမားအကျိုးစီးပွားကာဝေးနဲ့မြင့်တင်ဥပဒေအရာပေါ့နော်တခုခုဝင်ပြီးတော့ဂျားဝင်ဆောင်ရွက်ပေးတဲ့အမျိုးလုပ်ပေးနိုင်ရင်တော့ဟုတ်ကဲ့လေပြောမှာဒီစွားစေးတည်ငြိမ်သွားမယ်လို့မြင်ပါတယ်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါခုလိုမျိုးပေါ့နော်ဒီဆရာအနေနဲ့ခုလက်ရှိဒီစံစေးခွက်ဖြစ်ပေါ်နေတဲ့အခြေအနေနဲ့ပတ်သက်ပြီးပြည်သူပြောကြားသွားပြီးတော့နောက်ကြောင့်ဒီဈေးနဲ့ပတ်သက်ပြီးဆရာအနေနဲ့အကြံပြုပေးခဲ့တာတွေရောကျေးဇူးတင်ပါတယ်ဆရာဟုတ်ကဲ့ပါကျွန်တော်အနေနဲ့အထူးပဲကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါအခုဆိုလို့ရှိရင်တော့ဒီလက်တလုံးမှာဖြစ်ပေါ်နေတဲ့ပေါ့နော်ဒီစံစေးခွက်ရဲ့အခြေအနေတွေဒါတွေဘာကြောင့်ဖြစ်ပေါ်နေသလဲဆိုတာတွေနဲ့ပတ်သက်ပြီးတော့ဒါတွေနဲ့ပတ်သက်ပြီးဘယ်လိုမျိုးဖြေရှင်းရမလဲဆိုတာတွေဒါတွေကိုဆိုလို့ရှိရင်ဒီညီမနိုင်ငံဆန်စပါးအတင်းကျုပ်ကပေါ့နော်ဒုတိယဥက္ကဋ္ဌဖြစ်တဲ့ဒေါက်တာစိုးထွန်းဒါသူအနေနဲ့ဒါပြောဆိုသွားခဲ့တာလည်းပဲဖြစ်ပါတယ်ဟုတ်ကဲ့ပါအကို